မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။လောကကျော် channel ကပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့မှာတော့ EU ပါလီမန်လွှတ်တော်မှာ NUG ရဲ့လူ့ခွင့်ရေးဝန်ကြီးဦးအောင်မျိုးမင်းစတင်တက်ရောက်နေပြီးအာဆီယံဘုံသဘောတူညီချက်5ချက်လုံးမဖြစ်ပဲပုံမူပြင်းထန်တဲ့လုံဆောင်ချက်တွေနဲ့အစားထိုးရမယ်လို့ပြောကြားခဲ့တဲ့တဲ့တင်နဲ့အာနာသိမ်းထားတာကိုပဲအာနာထိမ်းထားတာဆိုတဲ့စောက်ပုချင်းကိုဖိနှဲထိုးတဲ့တာတဲ့ဒဇင်ဦးတို့ဘောမသက်တိုင်းအာနာသိမ်းမှာတော့အော်နေတာကြောင့်မပြောမဖြစ်ပြောမှရတော့မယ်ဆိုကဘောမနေနေတရဖူစုရရှိထားသူမတ်ပန်ဆယ်လိုရဲ့အပေါင်းအာရင်တန်ပြောဆိုချက်တွေကိုတင်ဆက်ပေးပါရစေ။ပထမအဦးဆုံးအနေနဲ့ NUG ရဲ့လူ့ခွင့်ရေးဝန်ကြီးဦးအောင်မျိုးမရဆိုရင်ဖြင့်ပါလီမန်လွှတ်တော်မှာဒီကနေ့စတင်တက်ရောက်နေပြီးအာဆီယံရဲ့ဘုံသဘောတူညီချက်5ချက်လုံးမဖြစ်ပဲပုံမူပြင်းထန်တဲ့လှုပ်ဆောင်ချက်တွေနဲ့အစားထိုးရမယ်လို့ပြောကြားခဲ့လို့သိရပါတယ်။ဒီနေ့ EU လွှတ်တော်မှာပြောတာပါ SPCD အလုံးမဖြစ်ပါအဲ့ဒါကိုပုံပြင်းထန်တဲ့လှုပ်ဆောင်ချက်တွေနဲ့အစားထိုးရမယ်အာဆီယံတစ်ခုတည်းတော့မဖြစ်နိုင်ပါဘူး။NUG အတိမတ်ပြုမှုဟာမရှိမဖြစ်လိုအပ်ပါတယ်။လေချောင်းလောင်စားစီပါဝင်စီးပွားရေးပိတ်ဆို့အရေးယူမှုတွေပုံမူကျေပြန့်တင်တယ်လို့ဆိုခဲ့တာပဲဖြစ်ပါတယ်။ဒါအပြင် NUG နဲ့တိုင်းဒေသဖွဲ့တွေကသင့်လူသားချင်းစာနာထောက်ထားမှုကူညီတွေပေးဖို့ကိုလည်းဆိုခဲ့ပြန်ပါသေးတယ်။ဆက်လက်ပြီးနောက်ထပ်သတင်းကြောင်းအလေးကတော့အာနာသိမ်းထားတာကိုပဲအာနာသိမ်းမှာလို့ချီဘရင်းတစဉ်ဦးတို့ဘောမသက်တိုက်အော်နေရနဲ့ပတ်သက်ပြီးမတ်ပန်စီလိုကသူမရဲ့လူမှုကွန်ရက်ဆမ်မနာကနေခုလိုပြန်လဲတုံ့ပြန်လာခဲ့တာပဲဖြစ်ပါတယ်။ဘောမတွေကတော့နောက်ပြီးအခုကအာနာထိမ့်ုံပဲထိန်းတာတဲ့တကယ်အာနာသိမ့်မှာတော့ဆိုပြီးကိုရီဘက်ကိုဖျဲချောက်နေသေးတယ်။ကိုရီကရှင်းတယ်အာနာထိမ့်နေပြောပြောသိမ့်နေပြောပြောကိုရီတို့ကဘာမှမထူပါဘူး။အာနာထိမ့်နာတာတော့လက်သီးကဒီလောက်တေးချင်းစိုးနဲ့တေးနေတာအာနာသာသိမ့်ရင်စောက်တက်မှာနေလို့ပထွေမေးအောင်လိုက်နဲ့အလံတိုင်တောင်ကြံရင်ကံကောင်းအမေခုကြမှာအာနာသိမ့်လိုက်ရမလားတဲ့လင်ကျယူပြီးဟဝါကျကြောက်ပြချင်နေသေးရေလိုက်ရတာဆိုကရေးသားထားပြီးဒဇင်ဦးတို့ကလည်းတီးတန့်စပယ်ရှယ်ကလော်တုတ်ထားပြန်ပါသေးတယ်ကလောပါရဲ့နားနဲ့မှာဖွားနဲ့နာဖို့ကိုဦးစားပနမှာတောင်းပန်ထားပြီးဟိုသမင်းကျော်တဲ့ဖီရိုးမဘောမကိုဘလို့မှမအောင်နိုင်လို့ဒီစားကိုရေးရတာဖြစ်ကြောင်းအခုကအာနာထိန်းတာအာနာသိမ့်မာတော့လို့သမင်းကျော်တဲ့မကအော်နေတာဘာနဲ့တူလဲဆိုတော့6လက်မတစ်ချောင်းနဲ့အာမရလို့9လက်မနှစ်ချောင်းမှုနဲ့ချပါလို့အော်နေရတဲ့တူတူပဲအာသာမပြေမမာဝေမသမင်းကျော်တဲ့ဘွားကနေတက်ဖရီအာကျင်မှဖြစ်လာတာနဲတော်နဲသေးဆိုကပြည့်ပြည့်နှစ်နှစ်ကိုစော်ထားတာပဲဖြစ်ပါတယ်အဲနောက်သူမကလည်းဘောမနေနေမှာလက်ဆောင်ထည့်ရခြင်းဟာသူမပါရမီလာဒင်းတို့ဝေကြေးလာတော့မပြောတတ်ကြအောင်စောက်ဘောမတွေကိုနှိမ်ရဖို့ဆိုခေါင်းထဲမှာစကလုံးတွေကလှလို့ထွက်လာတာများတခါတည်းများတော့ငါသာဘောမဆိုစောက်ခွက်ပြေးထိုးသူတို့နာမလို့တွေးမိပြီးစိတ်တော်မကောင်းကြောင်တွေးနေရင်ကိုဒင်းတို့စောက်ခွက်တွေကဂျိုးဂျိုးနှိမ့်ရပဲတွားဂျိုးတွားပဲတနေကုန်ထိုင်ကြည့်တဆက်ကမှာကြက်တည်မရှိတဲ့ရေမျောကန်တင်ပလဖောင်းခေါင်းကလေးကဝအုတ်ကြမျက်ပေါက်တက်တိုင်သေးပန်းဂုံးတရာကြောချမိုးရွာမှာရေချိုးအလူအိမ်ဖနက်ကိုစန္ဒပြပွဲရှိမှာဒံပေါက်စားအောင်နေပါလားတွေးမိပြီးပို့ပို့ယွန်လာပြန်နေနင်တို့လည်းဘလို့မှမြစ်တာထားမရတာနော်ကြက်တီကိုထာဝရထက်တရက်ပူပက်ကေ့ချ်နဲ့သုံးတဲ့ကောင်တွေဆိုကဘောမတွေဆေးဆွေးခွန်အောင်ရေးသားထားပြန်တာပဲဖြစ်ပါလေဒီသတင်းကြောင့်အလီကာကိုတလောက်ပါပဲခင်ဗျာအားလုံးပဲဆေးရောကိုပါကျမ်းမာချမ်းသာကြပါစေခင်ဗျာ